ဒီကအကြောင်းရင်း၆ချက်မှာတိမောက်ခဲ့တဲ့ရေရင်ဟာတမက်ခရီးသည်ဥယျာဉ်ထက်ပိုမိုစီးနင်းခွင့်ပြုထားခဲ့ကြောင်းပါရှိခဲ့ပါတယ်။ဧရာဝတီတိုင်းဒေသကြီးပသိမ်မြို့အနီးမှာရှိတဲ့ငွေဝင်မြေအတွင်ငွေကြေးဝင့်ခရီးသည်တွေရေရင်တိမောက်ခါလူ၃၀ဦးသေဆုံးခဲ့ရတဲ့အဓိကအကြောင်းရင်း၆ချက်နဲ့တာဝန်ရှိသူ၃ရုပ်ကိုစုံစမ်းစစ်ဆေးရေးကော်မတီကဧပြီလ၂၅ရက်နေ့ညနေကသတင်းစာရှင
ဆက်လက်တိမ်မောက်ရတာနဲ့ဆက်လင်းပြီးအဓိကတာဝန်ရှိသူ၃ဦးမှာနဒီရွှေစင်ရေရင်အုပ်စုငွေကျပွင့်ရေရင်ပိုင်ရှင်နဲ့ရေမောင်းလင်းထိုက်တို့ဖြစ်တယ်လို့စုံစမ်းစစ်ဆေးရေးအဖွဲ့ဝင် ARD တိုင်းဒေသကြီးမြမစေကန်အာနာဝိုင်ကတာဝန်ရှိသူဦးကိုကိုနိုင်ကပြောပါရယ်ရေရင်တိမ်မောက်မှုရဲ့အဓိကတာဝန်ရှိသူ၃ဦးနဲ့ဆက်လင်းပြီးစုံစမ်းစစ်ဆေးရေးအဖွဲ့ဝင် ARD တိုင်းမှာမှာငွေကျပွင့်ရေရင်မောင်းနေသူကိုလင်းထိုက်ဟာတေဆုံးခဲ့ပြီးဆက်လက်ပဲကင်သူကိုတီဟအောင်နဲ့ရွှေနဒီရေရင်မောင်းနေသူဦးအောင်တို့ကိုရာဇသက်ကြီးပုံမှ၃၄ကကြီး၃၃၀ခွန်၃၃၈နှစ်ရ၈၀လို့နဲ့ဖမ်းဆီးစစ်ဆေးလျက်ရှိပြီးဥပဒေအကြံပေးရဲ့သဘောထားမှတ်ချက်တွေအရဆက်လက်အရေးယူသွားမှာဖြစ်ခါရေရင်နှမြုပ်စင်မှာတင်းစီထားရှိထားတဲ့ပစ္စည်းတွေကိုအမှုပြီးပြတ်ပါကတပ်ဆိုင်ရ
Attention, Jenny to Tonset Aune, they sound to Tonset Ushigera Pepare.